This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်။မြို့သားညီညွတ်ရေးအစိုးရရဲ့အတန်းထုံးဌာန Radio NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတို16မီတာ 19.89 MHz ၊ညပိုင်း၈နာရီခွဲမှလိုင်းတို25မီတာ 17.64 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါပါရှင်။ဒီမှာအပောင်းနဲ့ပြေဆုံးကြပါစေ။အခုချိန်ကစပြီး Radio NUG အစီအစဉ်တွေကိုဓာတ်ရိုက်အတန်းလွှင့်ပေးနေပါပါရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးဆရာနာရှင်ပြီးတို့ကနေကင်းဝေးပြီးကိုစိတ်နှပါပြီးကင်းလုံးကြုံကြပါစေလို့ Radio NUG ဖွယ်သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ရှင်။အခုချိန်ကစပြီး Radio NUG ရဲ့ပြည်တွင်းသတင်းများကိုတော့ຫນွေဦးမှိုင်မှဖတ်ကြားတင်ပြပေးပါမယ်။မင်္ဂလာပါရှင်။အခုချိန်ကစပြီး Radio NUG ရဲ့နောက်ဆုံးရသတင်းချင်းချုပ်ကိုဖတ်ကြားပါတော့မယ်။ဤသတင်းများကို Radio NUG သတင်းတောင်ခံများနဲ့ခိုင်လုံသောမိဖက်သတင်းရင်းမြစ်များစီမှအခြေခံတင်ပြထားခြင်းဖြစ်ပါရဲ့ရှင်။ကျွန်မຫນွေဦးမိုင်းပါ။ရေစကြိုမြို့နယ်ရေလဲကျွန်းနေသားမှာစစ်ကောင်စီတပ်များရွာများကိုမီးရှို့ကာမွေးနောက်တောင်းကျနေတဲ့သတင်းကိုဥစွာတင်ဆက်ပေးပါမယ်။မကွေးတိုင်းရေစကြိုမြို့နယ်ရေလဲကျွန်းနေသားတို့စစ်ကြောင်း၃ကြောင်းခွဲကရောက်ရှိနေတဲ့စစ်ကောင်စီတပ်များရွာများကိုမီးရှို့ကာမွေးနောက်တောင်းကျနေတယ်လို့သတင်းရရှိပါရယ်။ဧပြီလ4ရက်မနက်ပိုင်းအထိပန်းညိုကျေးရွာကိုစစ်ကောင်စီတပ်များလက်နက်ကြီးနဲ့ပစ်ခတ်ကာဒုတိယစစ်ကြောင်းမှာ23ရွာမှနေအိမ်များကိုမီးရှို့ထားတယ်လို့ကာကွယ်ထပ်ဖွဲ့များကဆိုပါတယ်။ရေလဲကျွန်းသို့ဝင်လာသောစစ်ကြောင်း3ကြောင်းအနက်ပထမစစ်ကြောင်းမှာတာကောင်ကျေးရွာမှာပန်းညိုကျေးရွာရွာသားကုန်းတုပ်ရောက်ရှိနေပြီးပန်းညိုဘက်သို့လက်နက်ကြီးဖြင့်ပစ်ခတ်ထားပါတယ်။ဒုတိယစစ်ကြောင်းမှာ23ရွာအတွင်းနေအိမ်များမီးရှို့ကာတတိယစစ်ကြောင်းမှာမင်းရွာတွင်သာနေထိုင်ဆဲဖြစ်ပါတယ်လို့ဆိုပါတယ်။မတ်လ3ရက်နေ့ကလည်းရေစကြိုမြို့နယ်ကဖြုံဘူး၊ဘိုကုံ၊တောင်ကုံ၆မူကျွန်းရွာများကိုစစ်ကောင်စီတပ်ဖွဲ့များကမီးရှို့ဖျက်ဆီးခဲ့တယ်လို့ဗီလုံးပြောက်ကြားတပ်ကဆိုပါတယ်။စစ်ကောင်စီတပ်စစ်ကြောင်းများဟာဧပြီလ2ရက်နေ့မှစ၍ရေလဲကျွန်းဒေသသို့စီးနင်းဝင်ရောက်လာကာလှေခုတ်၊မိဖုရား၊မီးလောင်ကျွန်းကျေးရွာများမှပြည်သူပိုင်နေအိမ်များကိုမီးရှို့ဖျက်ဆီးခဲ့ကြတယ်လို့သိရရှိပါတယ်ရှင်။ဆက်လက်ပြီးအာနာသိန်းအကြံဖက်စစ်ကောင်စီကျင်းပတဲ့တကြံပွဲတော်တွင်ပါဝင်ချင်းမပြူရန် GZB မန္တလေးကကြေညာတဲ့သတင်းကိုဖတ်ကြားပေးပါမယ်။အာနာသိန်းအကြံဖက်စစ်ကောင်စီကျင်းပတဲ့တကြံပွဲတော်တွင်ပါဝင်ချင်းမပြူရန် GZB မန္တလေးကဧပြီလ4ရက်နေ့မှာကြေညာလိုက်ပါတယ်။တကြံပွဲတော်ပါဝင်စစ်ကောင်စီကကျင်းပတဲ့မိတိအတူရောင်ပျော်ပွဲရွှင်ပွဲကိုမှနားလည်ပေးမှာမဟုတ်ဘူးလို့ဂျီဇက်ပီမန္တလေးကဖော်ပြထားပါတယ်။ဒါပြင်စစ်ရင်များကိုလည်းတကြံပွဲတော်ရဲများတွင်လှုပ်ဆောင်မိဖြစ်၍မိဘပြည်သူလူထုများအနေနဲ့စစ်ကောင်စီတပ်များနဲ့ဝေးရတော့ရှောင်ရှားကြရန်တတိပေးနှိုးဆော်ထားပါတယ်။စကိုင်းတိုင်းရေဦးမြို့နယ်တွင်မဟာတကြံကာလကိုတော်လှန်သောတကြံအဖြစ်သတ်မှတ်ကာရေပက်ကစားခြင်းမပြုလုပ်ကြရန်ချောင်းဦးမြုံနယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကလည်းယမန်နေ့ကထုတ်ပြန်ထားပါတယ်ရှင်ဆက်လက်ပြီးမုံရွာအချင်းထောင်တွင်ဆန္ဒပြတဲ့နိုင်ငံရေးအကျဉ်းသားများကိုတနက်အချက်30ကျော်ပြစ်ခတ်၍ဖြိုခွင်းမှုကြောင့်တဦးသေး5ဦးပြင်းထန်ဒဏ်ရာရရှိတဲ့သတင်းကိုဖတ်ကြားပေးပါမယ်ဧပြီလ3ရက်ညနေ9နာရီချိန်ကစကိုင်းတိုင်းမုံရွာအချင်းထောင်တွင်ဆန္ဒပြတဲ့နိုင်ငံရေးအကျဉ်းသားများကိုတနက်အချက်30ကျော်ပြစ်ခတ်၍ဖြိုခွင်းမှုကြောင့်တဦးသေး9ဦးပြင်းထန်ဒဏ်ရာရခဲ့တယ်လို့စုံစမ်းသိရှိရပါတယ်။မုံရွာအချင်းထောင်ထဲမှာလွန်ခဲ့တဲ့လအနည်းငယ်ကလေးကထောင်တွင်းဖိနှိပ်မှုတွေရှိခဲ့ပါတယ်။အခုထိလည်းရှိနေသေးပါပဲ။ယမန်နေ့ညနေမှာဆိုရင်တော့ဒုတ်ပြည်သူတွေညီရလားဟိတ်ဆိုတဲ့အထဲကရဲဘော်တွေရဲ့ကြွေးကြော်တမ်းဟာထောင်နံရံကိုဖောက်ထွက်ပြီးပြည်သူတွေရဲ့နှလုံးသားထဲအထိစိတ်ဝင်စေခဲ့ပါတယ်။ထောင်ထဲကရဲဘော်များကစစ်အာဏာရှင်ကိုစန့်ကျင်တဲ့အနေနဲ့ဆန္ဒထုတ်ဖော်ပြသနေတဲ့အချိန်မှာအကျဉ်းဦးစီးမှုကအကြမ်းဖက်ကတနက်အချက်30ကျော်ပြစ်ခတ်ပြီးဖြိုခွင်းခဲ့ပါတယ်လို့
မုံရွာမြို့နယ်အခြေခံပညာကျောင်းသားများတမကကထုတ်ပြန်ပါတယ်။မုံရွာအချင်းထောင်ထဲတွင်မတရားမှုကိုတော်လှန်ဆန္ဒပြနေသောအချိန်တွင်ပြင်ပမှတော်လှန်ရေးလှုပ်ရှားနေသော Unity Force မုံရွာ Brother Defense Force နှင့်မြို့ပေါ်ပျောက်ကြား UG မဟာမိတ်အဖွဲ့များမှညနေ 6:30 အချိန်တွင်မုံရွာမြို့မြို့လယ်မီပွိုင်ဇေယဝိုင်းမီပွိုင်နီးကြောက်ကာလန်တီတာလန်ထိပ်ကြောက်ကာလန်ပေ80လန်ထိပ်ကြောက်ကာလန်ကံဘောဇာမီနီဘန်ခွဲဟောင်းရှိနဲ့ပြည်ထောင်စုလမ်းမပေါ်နေရတီးတီးတွင်ဝင်းရံဖောက်ခွဲခဲ့တယ်လို့ဆိုပါရယ်အဆိုပါဖောက်ခွဲထိုက်ခိုက်မှုကြောင့်လဲစစ်ကောင်စီတပ်များထိခိုက်နိုင်တယ်လို့သိရပါရယ်ရှင်ဒီမော့ဆိုရှေ့ဖက်ချမ်းကိုစစ်ကောင်စီတပ်များမှ120မမလက်နက်ကြီးများနဲ့ရန်တမ်းပစ်ခတ်၍လူနေအိမ်များထိမှန်ပစ်စီတဲ့တရင်ကိုဆက်လက်တင်ပြပေးပါမယ်ဧပြီလ4ရက်နနက်6:00အချိန်ကတိုက်ပွဲမရှိတဲ့ဒီမော့ဆိုရှေ့ဖက်ချမ်းကိုစစ်ကောင်စီတပ်များမှ120မမလက်နက်ကြီးများဖြင့်ရန်တမ်းပစ်ခတ်၍လူနေအိမ်များထိမှန်ပျက်စီးခဲ့ရလို့ KNDF တပ်ရင်း30ကတရင်ရရှိပါရယ်အကြမ်းဖက်စစ်ကောင်စီတပ်မှရည်ရွယ်ချက်ရှိရှိ120မမလက်နက်ကြီးရန်တမ်းပစ်ခတ်ပြီးထီးတဲ့ကလိုကျေးရွာရှိနေအိမ်တလုံးပျက်စီးဆုံးရှုံးခဲ့ရပါတယ်လို့ဆိုပါရယ်အကြမ်းဖက်စစ်ကောင်စီတပ်ကမကြာခဏဆိုသလိုအနီးနားကျေးရွာများကိုပစ်ခတ်လက်ရှိပြီးပြည်သူလူထုများကဘေးလွတ်ရာသို့ထပ်မံတန်းရှောင်လက်ရှိကြောင်းသိရှိရပါတယ်ရှင်ဆလပီပလဲဝမြို့နယ်စမီးမြို့မြို့ဝင်ဂိတ်ကို CDF ပလဲဝနဲ့ CNA တို့မှပူးပေါင်းဝင်ရောက်တိုက်ခိုက်ရာစစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးတဲ့တဲ့ရင်ကိုဖတ်ကြားပေးပါမယ်ဧပြီလ3ရက်ည 8:30 အချိန်ကချင်းပြည်နယ်ပလဲဝမြို့နယ်စမီးမြို့မြို့ဝင်ဂိတ်ကို CDF ပလဲဝနဲ့ CNA တို့မှဥပဝင်ရောက်တိုက်ခိုက်ရာစစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးတယ်လို့ Chinland Defense Force ပလဲဝကဆိုပါတယ်ထိုတိုက်ခိုက်မှုတွင်လက်နက်ကြီးလက်နက်ငယ်များဖြင့်မိနစ်30ခန့်အပြင်းလန်ထိတွေ့ပစ်ခတ်ကြရာစစ်ကောင်စီဖက်မှ6ဦးသေဆုံးအများအပြားထိခိုက်ဒဏ်ရာရရှိပါတယ်လို့ဆိုပါတယ်တိုက်ပွဲတွင် CDF ပလဲဝဖက်မှအထိခိုက်မရှိလုံခြုံစွာပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ချင်းပြင်းနယ်ကိုစစ်ကောင်စီတပ်များဟာလက်ရှိမှာစစ်ကြောများခွဲကာဝင်ရောက်၍ထိုးဆက်ဆင်နွှဲလည်ရှိပါရဲ့ရှင်ဆလပီဆလင်းကြီးမြို့နယ်ရဲစခန်းကို60မမလက်နက်နဲ့ပြစ်ခံရ၍စစ်ကောင်စီတပ်များထိခိုက်သေဆုံးနိုင်တဲ့တရင်ကိုတင်ပြပေးပါမယ်ဧပြီလ3ရက်နေ့ည9:00ကျော်ချိန်မှာစကိုင်းတိုင်းဆလင်းကြီးမြို့နယ်ရဲစခန်းကို60မမလက်နက်နဲ့အချက်40ကျော်ပြစ်ခံရ၍စစ်ကောင်စီတပ်များထိခိုက်သေးဆုံးနိုင်တယ်လို့ Unity Force မုံရွာကဆိုပါတယ်။စကိုင်းတိုင်းဆလင်းကြီးရဲစခန်းကို PDF 10ဖွဲ့ပေါင်းပြီး60မမလက်နက်စိန်ပြောင်း9လက်နက်စစ်တိုက်ပစ်ခတ်ခဲ့ပါတယ်။မနေ့ကည9:00ကျော်လောက်မှာစတင်ပစ်ခတ်ခဲ့ပြီးတော့စုစုပေါင်းအချက်ရဲ40ချက်နဲ့ပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ Unity Force မုံရွာအဖွဲ့တာဝန်ခံကပြောပါတယ်။ဒီလိုတိုက်ခိုက်တာဟာဆလင်းကြီးမြို့မှာအကြမ်းဖက်စစ်ကောင်စီကမြို့ပေါ်ရှိအိမ်များကိုချိတ်ပိတ်ခြင်းပြည်သူပိုင်ပစ္စည်းတွေမတရားရယူခြင်းတို့ကိုကာကွယ်ရေးတပ်များထံပြည်သူများကတိုင်ကြား၍ပူးပေါင်းဆဲဖွဲ့ကအရေးယူတိုက်ခိုက်ခြင်းဖြစ်တယ်လို့သိရပါတယ်။ဆလင်းကြီးရဲစခန်းမှာစစ်ကောင်စီကတပ်ဆွဲထားပြီးစစ်သားနဲ့ရဲအင်အား200နီးပါးရှိနေတာကြောင့် Unity Force မုံရွာ Brother Defense Force အပါအဝင်မဟာမိတ်ရှစ်ဖွဲ့နဲ့တိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။နောက်ဆုံးအနေနဲ့နေမင်းရှင်းလင်းရဲ့အဖြစ်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်အင်အား30ခန့်ကိုမတရားပတ်ခဖကမိုင်းဆွဲတိုက်ခတ်ရာ4ဦးသေ10ဦးကျော်ဒဏ်ရာရရှိတဲ့တဲ့ရင်ကိုဖတ်ကြားပေးပါမယ်။ဧပြီလ3ရက်ညနေ4:00အချိန်ကမတရားရှေ့ပိုင်းနယ်ကိုနေမင်းရှင်းလင်းရဲ့အဖြစ်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်အင်အား30ခန့်ကိုမတရားပတ်ခဖကမိုင်းဆွဲတိုက်ခတ်ရာ4ဦးသေ10ဦးကျော်ဒဏ်ရာရရှိခဲ့လို့ပြည်သူ့ကာကွယ်တပ်ဖွဲ့မတရားကဆိုပါရယ်ဧပြီလ3ရက်မတရားရှေ့ပိုင်းနယ်သို့နေမင်းရှင်းလင်းရဲ့ဖြစ်စစ်ကြောင်းထိုးလာသောအင်အား30ခန့်ရှိစစ်ကောင်စီစစ်ကြောင်းတစ်ခုကိုမတရားမြို့နယ်ဒေါင်ကန်အုပ်စုကင်းကျေးရွာရှေ့မြောက်ဘက်ရှိငကပတ်တောင်အနီးတွင်ညနေ4:00အချိန်ကပခဖမတရားမှမိုင်းဆွဲတိုက်ခတ်ခဲ့ပါတယ်လို့ဆိုပါရယ်ရင်းမိုင်းဆွဲတိုက်ခိုက်မှုကြောင့်စစ်ကောင်စီဖက်မှစစ်ကောင်စီတပ်ဖွဲ့၄ယောက်သေးပြီး၁၀ယောက်ကျော်ဒဏ်ရာရရှိခဲ့ကြောင်းပခပမတရားမှအတီးပြုတ်နိုင်ခဲ့တယ်လို့သိရှိရပါတယ်ရှင်
ရေဒီယိုအန်ယူဂျီမှာဆက်လက်တင်ပြနေပါရယ်အခုဆက်လက်ပြီးရတတဘက်မိုးလေဝသခန့်မှန်းချက်အစီအစဉ်မှာတော့၄ရက်၄လ2022မှာ10ရက်၄လ2022အထိတဘက်တွင်းမိုးလေဝသခန့်မှန်းချက်တွေကိုတော့ရန်နိုင်မှဖတ်ကြားတင်ပြပေးပါမယ်2022ခုနှစ်ဧပြီလ၄ရက်နေ့မှဧပြီလ10ရက်နေ့ထိမိုးလေဝသခြေနေများကိုကျွန်တော်ရန်နိုင်ကတင်ဆက်ပေးပါတော့မယ်ယခုရတတဘက်သတိပြုရမှာဧပြီလ၄ရက်မှာထိုင်းပင်လယ်ဝေးမှာအစပြုတဲ့လေဝေလိုက်တစ်ခုဟာဧပြီလ၆ရက်နေ့မှာဒေနေသာရီကမ်းမြောင်ကိုဖြတ်ကျော်ပြီးဘင်္ဂလားပင်လယ်ပြင်ကိုရောက်ရှိလာနိုင်ပါတယ်။အဆိုပါလေဝေလိုက်ဟာဧပြီလ၇ရက်မှာဆက်လက်အားကောင်းလာနိုင်ပြီးမုန်တိုင်းငယ်အဆင့်သို့ရောက်ရှိလာနိုင်ပါတယ်။မုန်တိုင်းငယ်ဟာဧပြီလ၈ရက်မှာကပလီကျွန်းစုအနီးမှာဖြတ်သန်းပြီးဆိုင်ကလုန်းမုန်တိုင်းအဆင့်သို့ရောက်ရှိနိုင်ပါတယ်။ဧပြီလ၉ရက်နေ့နဲ့၁၀ရက်နေ့များမှာအိန္ဒိယနိုင်ငံတမီးနာဒူကမ်းခြေကိုဖြတ်ကျော်ဝင်ရောက်နိုင်မယ်လို့ခန့်မှန်းရရှိပါတယ်။ဒီဝေလိုက်ချိန်နေတဲ့ဆက်လက်ပြီးဆက်လက်အတိပေးထုတ်ပြန်သွားပါမယ်။မလာ၊ April တပေါင်းတကူလာများဟာဆောင်းမုတ်တုံမှຫນွေမုတ်တုံတို့ကူးပြောင်းရန်ကြာကာလတနည်းအားဖြင့်အသွင်ကူးပြောင်းကာလဖြစ်တဲ့အတွက်ဆိုးဝါးပြင်းထန်တဲ့ရာသီမိုးဒိန်တောင်ကြီးများဖြစ်ပေါ်လာခြင်းမှမိုးထစ်ချုံခြင်း၊လေပြင်းတိုက်ခြင်း၊မိုးကြိုးပြစ်ခြင်း၊လျှက်စီးပြတ်ခြင်းနဲ့မိုးဒီကြွေခြင်းများဖြစ်ပေါ်တဲ့ကာလဖြစ်တာကိုသတိပြုသင့်ပါတယ်။လက်ရှိလာနီညာဖြစ်တန်ဆွမ်းဟာဖေဖော်ဝါရီလချက်လက်များပေါ်မူတည်တွက်ချက်မှုအရ2022ခုနှစ်ဧပြီလ-မေလဇွန်လများအတွက်64မှ39ရာခိုင်နှုန်းအတွင်းအမြင့်ဆုံးမှတပြေးပြေးပြန်လည်ရော့ကျမယ်လို့ခန့်မှန်းထားပါတယ်။လာနီညာအကျိုးဆက်အဖြစ်လာမယ့်2022ခုနှစ်ဧပြီ-မေလဇွန်လများမှာပဲခူးတိုင်းရန်ကုန်တိုင်းဧရာဝတီတိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာအချိန်ကာမဟုတ်မိုး၊မုတ်တုံ၊မိုးကြိုမှုနဲ့မိုးဥကာလာမှုများရွာသွန်းနိုင်ပါလေ။ဧပြီလ၄ရက်နေ့အတွက်ခမန်းချံမှာမြန်မာနိုင်ငံထပ်ပိုင်းနဲ့အလဲပိုင်းတို့မှာတောင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းဒေသများမှာတောင်အရှေ့တောင်လေများတိုက်ခတ်နိုင်ပါလေ။ထိုင်းပင်လယ်ဝေးမှာလေပွေလိုက်တစ်ခုဖြစ်ပေါ်လာနိုင်ပါလေ။မိုးချင်းတွေဟာရှမ်းပြည်နယ်၊ကယားပြည်နယ်ကင်းပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်အထင်တင်ဖြစ်ထွန်းနိုင်ပြီးကြံဒေသများမှာနေရာကွက်ကြားမှုတစ်ချုံရွာနေပါလေ။မြမပင်လယ်ပြင်မှာတောင်ရှိတောင်ပတ်မှလီဟာတနအိလင်း10မိုင်မှ15မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအနည်းငယ်မှလှိုင်းအထင်တင်ရှိနိုင်ပါလေ။ဧပြီလ9ရက်နေ့အတွက်ခမန်းချက်ကတော့မြမနိုင်ငံအထက်ပိုင်းနဲ့လယ်ပိုင်းတို့မှာတောင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းဒေသများမှာတောင်ရှိတောင်လေများတိုက်ခတ်နေနိုင်ပါလေ။တိုင်းပင်လယ်ကွေ့မှာဖြစ်ပေါ်လာတဲ့လေပွေလိုင်းဟာဒေနေသာရီကမ်းခရမ်းကိုဖြတ်ကျော်လာနိုင်ပါလေ။မိုးချီနေမှာရခိုင်ပင်နယ်၊ချင်းပင်နယ်၊စကိုင်းတိုင်း၊ကချင်ပင်နယ်နဲ့ရှမ်းပင်နယ်တို့မှာနေရာကွက်ကြားမိုးတစ်ချုံရွာနိုင်ပြီးကြံဒေသများမှာတိမ်အဆင့်တင်ဖြစ်ထွန်းနိုင်ပါလေ။မြန်မာနိုင်ငံအလဲပိုင်းနဲ့ထပ်ပိုင်းတို့မှာနေပူချိန်များအနည်းငယ်လျော့ကျနိုင်ပါလေ။မြန်မာပင်လယ်ပြင်မှာတောင်အရှိတောင်ဘက်မှလေဟာတနအိုင်လင်း10မိုင်မှ15မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းနှင်းငယ်မှအသင့်တင့်ရှိနိုင်ပါလေ။ဧပြီလ6ရက်နေ့အတွက်ခမန်းချက်ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာတောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းဒေသများမှာတောင်အရှိတောင်လေများတိုက်ခတ်နိုင်ပါလေ။ထိုင်းပင်လယ်ကွေ့မှာဖြစ်ပေါ်ခဲ့တဲ့လေဝေလိုင်းဟာတနင်္သာရီကမ်းခရမ်းကိုဖြတ်ကျော်လာပြီးဘင်္ဂလားပင်လယ်အရှိတောင်ပိုင်းမှာလေပြင်းရနဲ့ရဝန်းအဖြစ်ဆက်လက်ဖြစ်ပေါ်လာနိုင်ပါလေ။မိုးချီနေမှာရခိုင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်ကြားမိုးတစ်ချုံရွာနိုင်ပြီးကြံဒေသများမှာတိမ်အထင်တင့်ဖြစ်ထွန်းနိုင်ပါလေ။မြန်မာနိုင်ငံအလဲပိုင်းနဲ့ထပ်ပိုင်းတို့မှာနေပူချိန်များအနည်းငယ်လျော့ကျနိုင်ပါလေ။မြန်မာပင်လယ်ပြင်မှာတောင်အရှိတောင်ဘက်မှလေဟာတနအိုင်လင်း10မိုင်မှ15မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအနည်းငယ်မှလှိုင်းအထင်တင့်ရှိနိုင်ပါလေ။ဧပြီလ9ရက်နေ့အတွက်ခမန်းချက်မှာမြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာတောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းဒေသများမှာတောင်အရှိတောင်လေများတိုက်ခတ်နိုင်ပါလေ။မင်္ဂလာပင်လယ်ရှိတောင်ပိုင်းမှာဖြစ်ပေါ်လာတဲ့လေပြင်းရနဲ့ရံဝတ်ဟာဆက်လက်အားကောင်းလာနိုင်ပြီးကပလီကျွန်းစုအနီးမှာမုန်တိုင်းငယ်အဖြစ်သို့ရောက်ရှိလာနိုင်ပါလေ။မိုးချီနေမှာစကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ပဲခူးတိုင်း၊ဧရာဝတီတိုင်းနဲ့ဒေသတွေတိုင်းတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးကြံဒေသများမှာတိမ်အဆင့်တင့်ဖြစ်ထွန်းနိုင်ပါလေ။မြမပင်လယ်ပြင်တွင်မုဒ္ဓမာကွေ၊မွန်တနင်္သာရီကမ်းဟိုးတန်းတလျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တို့မှတခါတည်းမိုးသက်လေပြင်းများကြောက်ရောက်ပြီးလှိုင်းအဆင့်တင့်မှလှိုင်းကြီးနိုင်ပါလေ။
ိုးသက်လေးပြင်းကြစဉ်ရေပြင်းမြေပြင်းလေးဟာတနအိလင်35မိုင်အထိတိုက်ခတ်နိုင်ပါတယ်။ကြံမြမပင်လယ်ပြင်မှာအရှိတောင်ပတ်မှလေးဟာတနအိလင်15မိုင်မှမိုင်-20အထိတိုက်ခတ်နိုင်ပြီးလှိုင်းအသင့်တင့်ရှိနိုင်ပါတယ်။အီဘီလာရှိရနေအတွက်ခမန်းချက်မှာမြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာတောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းဒေသများမှာအရှိတောင်လေများတိုက်ခတ်နိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အလဲပိုင်းကိုရောက်ရှိလာတဲ့မုန်တိုင်းငယ်ဟာဆက်လက်အကောင်လာနိုင်ပြီးတိရီလန်ကနိုင်ငံရဲ့အရှေ့မြောက်ဘက်ဘင်္ဂလားပင်လယ်အနောက်အလဲပိုင်းမှာစိုက်ကလုန်းမုန်တိုင်းဖြစ်သူရောက်ရှိလာနိုင်ပါတယ်။အဆိုပါမုန်တိုင်းဟာအနောက်မြောက်ဘက်ကိုရွေ့လျားနိုင်ပြီးအိန္ဒိယနိုင်ငံဘက်သို့ဦးတည်နိုင်ကြောင်းခန့်မှန်းရပါတယ်။မိုးချင်းဒီမှာစကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ပဲခူးတိုင်း၊ရန်ကုန်တိုင်း၊အေရော်တီတိုင်း၊ကယားပြည်နယ်ပြင်းပြင်းနဲ့မွန်ပြင်းနဲ့တနင်္လာတိုင်းတို့မှာနေရာကွက်ကြားမှနေရာကျဲကျဲမုတ်တေကြုံရွာနိုင်ပြီးကြံဒီသားများမှတိမ်အသင့်တင့်ဖြစ်ထွန်းနိုင်ပါလေ။မြမပင်လယ်ပြင်တွင်မြဝကျွန်းပေါ်မိုးဒမကွေမော်ဒင်နေသားကြီးကဲဝဲတဲ့လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြောက်ရွံ့နိုင်ပြီးလှိုင်းအသင့်တင့်မှလှိုင်းကြည်နိုင်ပါလေ။မိုးသက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနအိလင်35မိုင်အထိတိုက်ခတ်နိုင်ပါလေ။ကြံမြမပင်လယ်ပြင်မှာလှိုင်းအသင့်တင့်ရှိနိုင်ပါလေ။အီဘီလာကူရနေအတွက်ခမန်းချက်ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာတောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းဒေသများမှာတောင်အရှိတောင်လေများတိုက်ခတ်နိုင်ပါလေ။ဘင်္ဂလားပင်လယ်အနောက်လယ်ပိုင်းမှာဖြစ်ပေါ်နေတဲ့ဆိုင်ကလုန်းမုန်တိုင်းဟာအနောက်မြောက်ဘက်သို့ရွေ့လျားနိုင်ပြီးအိန္ဒိယနိုင်ငံတမီးနာဒူကမ်းခြေဘက်ကိုဦးတည်နိုင်ပါလေ။မိုးချိန်တွေမှာစကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ပဲခူးတိုင်း၊အေရော်တီတိုင်း၊ရန်ကုန်တိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့ဒေသတိုင်းတိုင်းတို့မှာနေရာကွက်ကြားမှနေရာကျဲကျဲမုတ်တေကြုံရွာလိုက်ပြီးကြံတီတာများမှတိမ်အသင့်တင့်ဖြစ်ထွန်းနိုင်ပါလေ။မြမဘင်းလေးပြင်းမှအရှိတောင်ဘက်မှလေဟာတနအိလ15မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအသင့်တင့်ရှိနိုင်ပါလေ။အီဘီလာဆေးရနေအတွက်ခမန်းချက်ကတော့မြမနိုင်ငံထပ်ပိုင်းနဲ့လေပိုင်းတို့မှာတောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းဒေသများမှာတောင်အရှိတောင်လေများတိုက်ခတ်နိုင်ပါလေ။မင်္ဂလာပင်လေနောက်လေပိုင်းမှာဖြစ်ပေါ်နေတဲ့ဆိုင်ကလုန်းမုန်တိုင်းဟာအိန္ဒိယနိုင်ငံတမီးနာဒူကမ်းခြေဘက်ကိုဥတီရွေ့လျားပြီးကမ်းခြေကိုဖြတ်ကျော်ဝင်ရောက်နိုင်ပါလေ။မိုးချိန်ဒီမှာစကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ပဲခူးတိုင်း၊အေရော်တီတိုင်း၊ရန်ကုန်တိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့ဒေသတိုင်းတိုင်းတို့မှာနေရာကွက်ကြားမုတ်တေကြုံရွာနိုင်ပြီးကြံတီတာများမှာတိမ်အသင့်တင့်ဖြစ်ထွန်းနိုင်ပါလေ။မြမပင်လယ်ပြင်မှာအရှိတောင်ဘက်မှလေဟာတနအိလ15မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းအသင့်တင့်ရှိနိုင်ပါလေ။မုန်တိုင်းဟာအိန္ဒိယကမ်းခြေကိုချက်ချင်းမဝင်ရောက်နိုင်ပဲအချိန်2ရက်ခန့်ကြာမြင့်နိုင်ကြောင်းခန့်မှန်းသိရှိရပါလေခင်ဗျာ။ Video and News ပြည်သက်တွေအတွက်ဆက်လက်ပြီးတင်ဆက်ပေးမှာကတော့တိုင်းရင်းသားဘာသာစကားဖြင့်ထုတ်လွှင့်မှုကဏ္ဍဖြစ်ပါတယ်။Zolan Boys TV မှာ weekly news ကိုနားဆင်ကြရမှာဖြစ်ပါတယ်ရှင်။ Tam Kim Tech ရအောင်မီတဲ့ Zolan Boys Television Pan Hong Wa Kong Gay San Jing Heng သူနီ April နေ့နေ့ Saturday နေ့ in Gambai to Kisai Thai Huai Thu Tom Tom တဲ့ He Public Voice Television Pan Tang Kong Na Hong Nei Jing Heng News Khana Una Bulu Tae in March Kha Som Ni Langa Ni in Abol Thako Myanmar Gam Palik Tae To Kisai Upre Thak Zya Ahi Le Palik Tae Thu Nei Na Kibe Lap Sem Sem Ba Na Me Aw Lai in Thu Hun Zui in Aut Bang Bang in Zat Thae Ding in Kibol Thaki Ji in Sydney Tae Le Antic Foreign Gan U Hi Hi Thu Hun Thak Zya Bang Ahi Le Palik Tae Zong Gal Kwan Thae Yua Akisap Le Palik Ministry Naya Om Mi Tat Tae Na Ngon Gal Wa Ya Kizang Thae Ding Hi Ji in Sydney ဦးကြည်မြင့်ရင်ကန်ဟေတဘာနာပလစ်တဲရင်ဝရန်ကိဆမ်လဝင်းမိပီခတ်ဟွမ်ခတ်ပေအူထွန်းဟွန်းွန်းစစ်ထေဒင်းဦးဟီချီဟေကာကပ်တဲဥနာဘလူခေတာကေပန်ပလစ်ကာကပ်တဲရင်မိပီနေစာအင်လဲလောအူတ်ဘန်ဘန်ွန်းအဇောထောဘောလ်ဟီမာတဆဲလေတွန်းအဟီလေထူခွန်းတော့ကေတွာကင်အဂမ်တောက်ဟုံဆွတ်ဒင်းဟီချီအင်စစ်နီတဲရင်ကဲနိုဟေNews Nina Una Bulu Karkapte Makai Na To Tan Som Lai Wan Te To Kisayin ZW PDF Zolenin Thaisang Na Khat Maska Som Thum Le Khan Nin Tang Ko Khya Uhi Twa Songa Hi Lai Wan Na Pen Pilna Bulphu Hilawa Una Bulu Te In Amau Thu Nei Na Alak No Manu Hi Ji Hi Twa Ba Na NUG Te In Hi Lai Wan Te Atimat Pyu Lou Ba Na
แต่ดิมทอนจางตอนชิปแอดมินิสเทรชันบอร์ดินสงกิจับเตะสักเหล่าดิ้งฮีจีฮีตัวฮีมันินแต่ดิมตอนจางปันลายผีลายตักเตะอินไม้ลำหำพัดนาดิ้งอาคักตันสวะเหล่านาดิ้งอินอามันล่างอินนาตอบนาดิ้งูลายวันแต่เละนูเลปาเตตุงะเดสังนาเลียนปีโตเข้าตะเกินกงเทสกูฮีจีลายสวะนาสงะกิเฮลฮีตูลายตังยามากัมปุบะอุณาบุรุเตมกัยตันซ้อมลายวันอภิเสทุมสวะเสขัดไปก็มาชินสเตียอหิเลอเบสาตูนีเลซอมนีกุมินตันซ้อมลายผีตูซอมวาลอมมาตะเลตูกุมินตูนีเลสะทุมเกมแบกพาฮีฮาคาทันตะลางเมนดัดเลกัมเปเลดาลายผีขะซงอมโลหิจีฮีนิวส์ทุ่มนะราคายมีน้ำเท่าต่อกิปอลนาคัดเอเอเตกิปัดเจลินโกกันมากายปีอหิอุพงจาเชนินเท่ามัลสะขัดต่อกิปัดนาดิงหูนาฮองปยาฮีจีอินเอเอกาลกับมากายปีปะโพชทุ่มยันนายอินอุพงจาเชนสีกาลทุกแกนาปุลาเคียฮีเอเอเป็นตัวนี้แหละกว่ากุมินราคายคังโนซอมนี้แหละกุกตอกิปันินอากิปัดหุนินเท่าขัดแบกต่ออาหักสมามาลายตะกุนอุพงจาชินินเท่าตอนจะขัดและอาร์พีจีนี้อามาสเปนเป็นและสองหงพยาฮีจีฮีตูนอหิเลแต่ยินขัดจังมีสะทุมตอกิดิงเจ้าอินมหาเมตตอมเตตอขุดกิแลนินกาลกิกวันแค่ตาฮีจีอินโบชุทุมยานายินแกนีตูลายตาโกกันเท่าตอย MNDAA ระคายเท่าตอย AA และตาอันเท่าตอย TNLA เตมหาเมยินดิงอินกาลอกวันคอมุอหิฮีนิวส์ลีน่ากาลกาเตยินอุกนาอบุลุเขตเมียมากำมุนตอมตอมากาลกิโดนาอาซาทุมบังคังฮีจีนกาลไวกำไวเอนจิกปอรินแกนุฮี MIPS เตแกนาตูนีเลซอมเลกวากุมินเมียมากำฮวมสุงากาลกิกามนาตูเลซอมแยลเลลีเวอมฮีจีฮี ISP เมียมาเตไกคอมนาอาฮีเลอุกนาบุลุอมเขตซอคาซอมเลคาทุมสุงินกาลกิโดนาตูทุมเลซะทุมเลนีเวอมคินีจีอินมาชคาซอมนีเลงานีอัธวู report สุงะแกโนฮีลงชงเยเลยิงชัยเยสายามเยมา institute director ดอกตาร์มินโซอูยินแกนาอะ SAC มะไกปีเมออนไลน์ลุงซิมกิแคลนายโลอหิมานินกาลกิโดนาอมสวักสวักไลดิงฮีจีอินแกนฮีเยมากามุนตอมตอมาอุงนาบุลุอลังโดดิงมีปีถาวตอยกิปอลนาทักตัมปิตักอมฮีอะอุงนาบุลุนาอเบเซียงดงกาลโดดิงจิงีมนาเนจาตุฮีจีฮีนิวส์งานะอุงนาบุลุงงตัดการกับเตยินอาจารย์แพทย์ฮิจิอาอาจารย์เตวูนูจีซีอาร์พีเอชพีดีเอฟเลฮิเตท้าอภิยาอความาเปลโตกำไว้กิกุบนาบกิบอลลูดิงอาจอดงกิโดเคดิงฮิจิอินอุงนาบุลุมากายเมอเอาไลน์มัชคาสอมนีเลสเกนีอินแกนฮีฮิบังอาเกนกองกองมาอินเอ็นซีเอเลนมาทุซาท้าวตอยกิบอลนาเตโตกิฮูนากิจอมเตวูสวักสวักดิงอาเลนมาอัตุนายโลท้าวตอยกิบอลนาเตโตจงเจียงตันนาอมโลอินสวักตะตะเกนกิมูนาอมดิงฮีจีอินแกนฮีเฮไวตอกิไซเอ็น KNU ไวปวงเนปโรซอตอนีอินตูไลตังมามาทาววีทาวตังตัมปีอมไลนะปีและเนชาอดิงคอร์กาลกับตัมปีตักอมเคนีหมายลำจางจงตัมเซมๆไลดิงฮีตอบานะ CDM ลูจงอาซาเลียนตัมปีอมตาฮีตวาฮีจางอินอามาวนังจงนอนโลดิงอะฮีจางมาบานเซบดิงอะอุกนาบุลุเตอเบยมังดงโจดิงลัมปีคัดเบกตอุ่มเงียดินเซบดิงอมฮีจีอินแกนฮีนิวส์กุงนาอุงนาบุลูกากาเตยินยามากำซุงมุนตอมตอมามีปีเตมัดนาเห็นนาถานาจีบังอินงงตัดนาตอมตอมปัลสัตเบกทำโลมีปีเนสาสุเสียลักสักเกนอากำตัดูขังกิจอมบังอินอับยังเฮียยามากำมีนำตอมตอมเลยามากำปุบอาดิ่งอินมัชคาสอมนีเลสักเกนนี่เป็นข้าเสียถวายด่าหวยนี่ฮิโซฮีจีอินKNU in Facebook as wak saku hi hi tamaroni ki bor hun sung ma ma in ka yin ga ma van leng to bom khya bek tham lo sagai chin karen ni ga mon te ya gal do na tha khan sem sem lai u a hi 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 tamaroni ya asean ga pan diplomat te russia pakistan le nca land mat thu sa minam thao toy por khat va ke halu hi ji hi
นิวส์เกน่าอุณาบุลูน่าอาเบียเซียงนาดิงินยักษ์ใหญ่อเมริกาอพยพโจ ULA ยักษ์ใหญ่ตัดดอเอเอเตตุกิมุนวามฮิวงจีน NUG ปันมหาเมษสันย์คอมมิตี้กองสองนักงานชายวินจีดอซิมาอวินมาชกาสมนิลลีนีอินไลทวินปุลักนานเฮฮีตัวไลสุงา NUG อหิเลมินำกิปอลนาตัวมตัวมโตเบลปอลคอมินอุณาบุลูอาเบียเซียงนาดิงและเฟเดอรัลดิโมคราซีลำโซนาดิงลุงกุลนาเลียนมามาขัดกินเฮฮีจีกิเกลฮีAAN อเบซามาชคานิงานิตรินซาชินเลมปวยอบอลนา NUG ตอตะยะเวนอหีโลกิมูนาเบลอมฮีจีอิน AA ทุแกนควันเนอูไคตุคายินแกนเฮนิวส์เกียนาอเมริกันบริเตนและแคนาดากุมปีเตยินอุกนาบุลูกากัมมะไกนีเลซุมบอร์ปอลคัดอเบซากาลซุงเงินซังชันเซยินาเบลัมนาเนโยฮีตัวสงฆ์อเลบายได้สิทธานาชกไตมูโกโกอุเลนิบิโรสิทธานาชกไตมูโซเฮงเตกิเฮลูฮีตัวบานาตัวนี้เลสอมนี้เลขาดิซัมบาสอมนี้เลงานีกรณีกามามิปีสอมลีเลงาบังเมย์โตฮาลตุมนาวายปวงในอหีชิมยันตมะชาวเซชาวจงกิเฮลฮีจีอินยูเอสกุมปีต่างกงนากิเฮลฮีสมบอลลำปันอหีเลอุนาบุลูเตียดิงเลนเนปเวซาอเซมดินาสตีอินเตอร์เนชั่นแนลคอมพานีดาวตาอัลโมเมIGG Company, Asia Green Development Bank, AGD จิตเตซงกิเฮลฮีนิวส์กวานาอุงนาบุลูกากาเตขุดนวายาซุมนาเซมเตเป็นเซนลาคนเป็นกลุ่มซอมกุกปันซอมกุกแลเนียกิคันเตฮีจีอินมาชคาซอมทุมและคันนิตากินอุงนาบุลูเตนตางโกอุฮีกามาดิงอากิซัมลูซวยอาอิมยิดเก็บจิงนาดิงและซุมนาเซมเตปิลนาเซียมนาเตงกัมคันเตนาดิงจัตเตไลดิงแกลนาโตฮีจีฮีฮีทุกคนอับวาอุเป็นจิกจ้างอากิปันดิ้งจิแกนนะกิเฮลโลฮีตุไลตังยามากำมุนตอมตอมะอุงนาบุลูเตขุนวายานะเซบดิ้งอุดเหล่ามันเละอุงนาบุลูเตเดย์เหล่านายินกุมปีนะเซมตัมปิตักซีดีเอ็มรู้ตัวการกับเตขุนวายะซุมนะเซมมีอากิจิงเหล่ามามาไลตักซงอะฮีฮีนิวซอมนาครินิกัมฮอมสุงากาลไตเตยาดิงเนกและดอนและสตุยซะหาตอมตอมเตอุกนาบุลูเตนขากตันนาบอรัวตูสุงแตงเงินนัสเซมเซมีจีฮีมาชคาซอมนีเลเกียนเนียกิปันขากตันกิปันอูฮิยาสตุยซวกควันไลเซนเนสเตเบกินซวกเทปอเทดิงบานาสตุยอนัมตอกิไซยินอุกนาบุลูเตแขงาผานาเงินมะสกูรีจีอินหูนาปยากิปอลนาเตนเกนูฮีฮีขากตันนาเป็นกรณีกามาดิงไอตัวมจีนอุณาบุลูเตนไลอัฐอุอหีฮีตูไลตักจะตุยหักสันนาหางินจิดัมนาลัมกิเก็บนาหักซาอหีมันินนาวปายเตนาวสวักเตหักสันนาตัมปิตักตัวกูฮีจีนกรณีตัวสุงกิปอลนาเตยินเกนูฮีกรณีกามามิลิปเต็งทุมอมฮิยาตัวละกาเต็งนีกิมบังกาลตายุอหีฮีนิวซอมและคานามัชคาซอมนีและกวาปันอิปรคานินีนีจังทายกัมเชมายากิบอร์ NCA เลนมาทูมินำเท่าตัวกิบอร์นาเตยีอลีเวนามาไกปีเต็งกิมูขอมนาปันตูไลตะกัมไว้ไว้นากันตันโซนางกัมไว้ลำหิลกัมลิมขัดเข็นตัดโซนางกิหันแจมฮีจีน ABSDF มาไกขัดอินแคนฮีเคนยูนอะฮีเลกากาเตอุกนาบุลูเคดากิปัน NCA สวยกายนาอุมนอนโลหิยงจีน PPSD member อะฮีเคนยูมากายปีโบชจีซอมูตูเซโพยินมีติงกิปัตนาแกนาฮิไวตอกิไซยินปะโรซอทอนีแกนาฮิมีติงามากายปีปาอวกิเฮลหางินเคนยูปลายดิงากิเฮลฮิโลวาอตวมเดกสับนางาอะฮีมานินกิเฮลฮิจีฮีตุนีเอเบรคานีนี่โซแลนปันทุตังกนาฮิซาจินีไมกาลามาซงจิรัมตะกินเกมุเกงนี ဒီကနေ့ကတော့ဒီညနဲ့ပဲ Radio NUG ရဲ့အစီအစဉ်လေးကိုခਿੱတရနာလိုက်ပါမယ်ရှင်။မြမစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြန်လည်ဆုံတွေ့ကြပါစို့။ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းတူ16မီတာ17.9 MHz ၊ညပိုင်း၈နာရီခွဲမှာလိုင်းတူ25မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းလို့နိုင်စေပါပြီ။
မြန်မာနိုင်ငံသူနိုင်ငံသားတွေကိုစိတ်နှပြစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG အဖွဲ့သူဖော်သားတွေကဆုတောင်းနေကြတာပါရှင်။မြေသားမျိုးတွေအစိုးရရဲ့စက်တော်ရင်တင်အချက်နဲ့လက်ပညာဝေကြီးချတာကထုတ်လင်းလို့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာပြည်သားစုတွေနဲ့နိုင်ငံတကာကစိတ်နှာရှင်တွေအားပေးနေတဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်